မင်္ဂလာပါရှင်စကောက်စီယာရှမ်းပြည်တောင်ပိုင်းဖေခုံမြို့နယ်အတွင်းလက်လက်ကြီးတွေရန်တမ်းပစ်ခတ်တာကြောင့်ကလေးတယောက်ပါဝင်အယက်တာ၄ယောက်ဒဏ်ရာရရှိခဲ့ပါတယ်ကရင်အမျိုးသားအစည်းအရုံး KNU တပ်မဟာ၅ဒေသမှာတော့စကောက်စီယာဘုံကျဲတိုက်ခိုက်ရာမှာမူရဒန်ကျောင်းနဲ့ဖျားကျောင်းတွေထိမှန်ပျက်စီးခဲ့ပါတယ်ရှမ်းပြည်မြောက်ပိုင်းကျောင်းမဲကစစ်ပေးဆောင်တွေကိုစကောက်စီကနေရပြန်ဖို့ပြောထားပေမဲ့လက်ရှိပကတိအခြေအနေကအိမ်ပြန်ဖို့အဆင်မပြေကြသေးပါဘူးရှမ်းပြည်တောင်ပိုင်းဖေခုံမြို့နယ်အတွင်းတိုက်ပွဲမဖြစ်ပဲစကောက်စီတပ်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာကြောင့်ကလေးတယောက်ပါဝင်အယက်တာ၄ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်အော်တိုဘားလာ9ရက်နေ့ည9နာရီခွဲအချိန်မှာစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်တာကြောင့်ဖေခုံမြို့နယ်အနောက်ကရန်ဒေသလက်အိရွာထဲကနေအိမ်တလုံးပေါ်ကိုလက်နက်ကြီးကြီးချပြီးထိမှန်တရားရရှိသွားတာဖြစ်တယ်လို့ဒေသခံတယောက်ကပြောပါရယ်။အိမ်လဲလုံးဝပျက်စီးသွားတဲ့အပြင်ထိမှန်တရားရတူတွေဟာဝမ်ဘိုက်ပခုံးလက်လေပင်စားတဲ့နေရာတွေကိုတရားရသွားတာဖြစ်တယ်လို့ပြောပါရယ်။ဘိုက်မှာထိမှန်တန်ရာရခဲ့တဲ့အတက်56နှစ်အရွယ်အမျိုးသားကတော့စိုးရင်ရတဲ့အနေထားရှိပြီးအတက်45နှစ်အမျိုးသမီးတယောက်အတက်80နှစ်အဖွားတယောက်နဲ့10နှစ်ကျော်အရွယ်ကလေးတယောက်တို့ကတန်ရာရရှိခဲ့ကြတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဖေကုံဖက်ကနေ120မမလက်နက်ကြီးနဲ့ပစ်တာဖြစ်ပြီးအဲ့ဒီပစ်ခတ်မှုမှာတော့ရွာဘေးနားတစ်လုံးနဲ့ရွာအလယ်တစ်လုံးစုစုပေါင်းလက်နက်ကြီးနှလုံးကျရောက်ခဲ့တာဖြစ်တယ်လို့သိရပါတယ်။အခုလက်နဲ့ကြီးကြီးကြတဲ့ရွာမှာစစ်ပီးဆောင်တချို့လည်းရောက်ရှိခုံလုံနေပါတယ်။ကရင်မျိုးသားစီယုံ KNU ကော်တူလေအုတ်ချုပ်နေမြေမူတော်ခင်ရန်လူတော်မျိုးနဲ့စော်မူပလောကြေးရွာအုပ်စုထဲကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခတ်ရမှာမူရဒန်ကျောင်းတကျောင်းနဲ့ဖျားကျောင်းတကျောင်းထိမှန်ပျက်စီးသွားတယ်လို့ KNU ကထုတ်ပြန်ထားပါတယ်။ဒီလီကြောင်းနဲ့ဘုံကျဲပစ်ခတ်မှုဟာပီတူလူတုကိုပြစ်မှတ်တာပစ်ခတ်တာဖြစ်တယ်လို့ KNU ကပြောပါတယ်။လူတော်မျိုးနဲ့စုံးမှုပလောကြေးရွာအုပ်စုအတွင်းနိုဝင်ဘာလ9ရက်နေ့မနက်စောစောတနိုင်လောက်မှာစစ်ကောင်စီတပ်ကပီတူလူတုကိုပြစ်မှတ်ထားပြီးပစ်ခတ်ခဲ့တာလို့လည်းဆိုပါတယ်။လေကြောင်းနဲ့တာဘောကော်တဲကြေးရွာထဲကိုလာရောက်ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်မူလာတန်းကျောင်းတကျောင်းနဲ့ခရံဖျားရှိခိုးကျောင်းတကျောင်းထိခိုက်ပျက်စီးသွားပါတယ်။ဖျားကြောင့်အနီးပတ်ဝန်းကျင်ကတခြားနေအိမ်တွေထိခိုက်ပျက်စီးမှုရှိမရှိနဲ့ပျက်စီးထိခိုက်မှုအရေအတွက်ကိုစစ်ဆင်နေစေဖြစ်တယ်လို့ KNU ကဆိုပါတယ်။ရခိုင်ပြည်နယ်ကြောက်တုံမြို့နယ်ကတမိုင်းဝင်းမဟာမုဏိဖျားကိုအကာအကွယ်ယူပြီးစခန်းချနေရာယူထားတဲ့စစ်ကောင်စီတပ်ကဖျားမိုးမှန်ပြုတ်ပြင်နေတဲ့ပယံအလုတ်သမားတွေရဲ့ဖုန်းတွေကိုတင်စီပြီးစစ်ဆေးမှုတွေပြုလုပ်ခဲ့ကြပါတယ်။တမိုင်းဝင်းမဟာမုဏိဖျားမိုးမှန်နေကြတဲ့ပယံအလုသမားတွေရဲ့ဖုန်းတွေကိုနိုဝင်ဘာလ3ရက်နေ့မနက်ပိုင်းကတင်စီခဲ့ပြီး3နိုင်လောက်အကြာစစ်ဆေးမှုတွေပြုလုပ်ခဲ့ပြီးဖုန်းတွေကိုပြန်လည်ပေးခဲ့တယ်လို့မဟာမုဏိဖျားအနေဝင်းကျင်ကဒေသခံတယောက်ကပြောပါတယ်။ရခိုင်ရဲ့တမိုင်းဝင်းမဟာမုဏိဖျားကိုအရင်ကလက်ပတ်တူတွေများပြားခဲ့ပေမဲ့လည်းစစ်ကောင်စီတပ်ကဖျားပရဝတ်အတွင်းသက်စခန်းချထားတာကြောင့်ဖျားလာရောက်ဖူးမြုပ်တူနေပါလာခဲ့တယ်လို့ဆိုပါရယ်ရခိုင်ပြည်နယ်အတွင်းဖျားဖူးခရီးတွားပီတူတွေနဲ့ဒေသခံပီတူတွေဟာသူတို့ရဲ့လုံခြုံရေးချိန်ချောက်မှုတွေခံစားနေရပြီးအပြင်ထွက်ရင်လဲလက်ကင်ဖုန်းတွေကိုအတုံးပြူတာတွေတွေ့ရင်ဖမ်းဆီးစစ်ဆေးမှုတွေခံနေရတယ်လို့ဒေသခံတွေကပြောဆိုကြပါရယ်ဖျားရင်ပြင်ပေါ်မှာတက်ဆွဲနေထိုင်ကြတဲ့စစ်ကောင်စီတပ်သားတွေဟာညအချိန်မှာတောက်စာမူရစ်ပြီးတနက်ပစ်ခတ်မှုတွေလည်းမကြာခဏပြုလုပ်နေတယ်လို့ဒေသခံတွေကပြောဆိုနေကြပါတယ်။ဒီတဲ့င်းကိုနရိန်ကြာတာတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ကိုဗစ်ကာလနဲ့စစ်အာဏာသိမ်းမှုတွေကြောင့်မွန်ပြည်နယ်အတွင်းအလုတ္တမရှားပါးမှုပြဿနာနဲ့ရင်ဆိုင်နေရတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်။စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းပြည်ပကိုတွားရောက်အလို့လုတ်ကန်တူတွေများပြားလာတာကြောင့်မွန်ပြည်နယ်အတွင်းကအသေးစားလုပ်ငန်းအများစုမှာအလို့သမားရှာပါမှုပြဿနာနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။လက်ရှိရဘာလုပ်ငန်းစတင်လုတ်ကန်နေချိန်မှာတည်ရကွင်းလုပ်ငန်းတွေလည်းပြန်လည်လည်ပတ်ဖို့ပြင်ဆင်နေပြီးအမျိုးသားအလို့သမားမရှိတာကြောင့်အမျိုးသမီးအလို့သမားတွေကိုတာခန့်အပ်ထားရတယ်လို့လုပ်ငန်းရှင်တယောက်ကပြောပါတယ်။အလားတူမော်လမြိုင်မြို့စက်မှုဆောင်ကဝီမွန်အထည်ချုပ်စိတ်ယုံမှာလဲအထည်ချုပ်အလုပ်သမားအများပြားလိုအပ်နေတယ်လို့စိတ်ယုံပိုင်ရှင်တယောက်ကဆိုပါရယ်
လက်ရှိမှာတော့ကျွမ်းကျင်အဆင့်ရှိတဲ့အလုပ်သမားတယောက်ကိုတရက်မှာကျပ်9000နဲ့အစမ်းခန့်အလုပ်သမားတယောက်ကိုကျပ်4000နဲ့ခန့်အပ်ထားတယ်လို့စာရုံးပိုင်းရှင်နိုင်မင်းစိုးဦးကပြောပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာအင်ဂျင်နိုင်ငံကိုအလုပ်တွားလုပ်တဲ့အရေးအတွက်ဟာလဲမြားပြားလာတာကြောင့်အလုပ်သမားရှာပါမှုပုံမှုကြုံတွေ့ရတာလဲဖြစ်ပါတယ်ဒီတဲ့တင်းကိုလွတ်လပ်တော့မွန်တဲ
ကရင်နေစပေးဆောင်တွေဟာအာဟာရဓာတ်ပြည့်ဝစေဖို့ဖြည့်ဆွတ်စာတစ်ခုအနေနဲ့အကုန်ကျတက်တာတဲ့အာဟာရမုံကိုကိုယ်တိုင်ပြုလုပ်ခဲ့ကြပါတယ်။စပေးဆောင်တချို့ဟာအာဟာရဓာတ်ပြည့်မီအောင်မစားတောက်နိုင်တဲ့အတွက်အာဟာရမုံကိုကိုယ်တိုင်လက်လုပ်ဖျော်ဆက်ပေးရတာဖြစ်တယ်လို့အာဟာရမုံပြုလုပ်နည်းပို့ချပေးခဲ့တဲ့မှတင်တင်းကပြောပါတယ်။ကျမတို့အခုလိုလိုရှေ့ဘောနောစီဘေးဆောင်တဲ့ကာလမှာတော်တော်များများကဥစ္စာဟိုမွေတောက်မွေစားနိုင်ကြဘူးပေါ့နော်အထူးသဖြင့်ဒီကုံစင်းလုံးတွေအရန်တက်လာတယ်ပြီးတော့ဒုတိယချက်နေတဲ့ခါကျတော့ဟိုဒီမှာဆစ်ဆောင်တဲ့တူအားလုံးအလောက်ကင်မရှိကြဘူးဆိုတော့ဒီလိုအရန်နဲ့ဖြားလာကြတဲ့အချိန်မှာဟိုအစည်းတွေဘာတွေဝေတောက်ရတာတွေရှိတယ်အားစည်းတွေဘာတွေပေါ့နော်ဆိုတော့ဒီဟာလောက်တာလေဒါအားစည်းတစ်မျိုးပဲပေါ့နော်ဒါအာဟာရမဟုတ်ဆိုတော့ပြီးလို့ရှိရင်နောက်တစ်မျိုးအနေနဲ့ခါကျတော့စီပီဆောင်တဲ့ကာလမှာကျမတို့ကအစားအစာ၃အုပ်စုလုံးဥစားပြည့်စုံအောင်မစားနိုင်တာအရင်တိတ်ချတယ်ပေါ့နော်ဆိုတော့ဒါအားဖြည့်အစားအစာနေနဲ့ဥစားဟိုဈေးပေါပေါနဲ့လည်းရနိုင်အောင်ဆိုပြီးတော့လှုပ်ဖြစ်သွားတာပါရှင်အာဟာရမုံပြုလုပ်နည်းကိုဒီမိုးဆိုမြို့နယ်အနောက်ဘက်ခြမ်းရှိဆစ်ဆောင်စခန်းတနေရာမှာနိုဝင်ဘာလဆန်းပိုင်းကပို့ချပေးခဲ့တာဖြစ်ပါတယ်အာဟာရမုံကိုပြောင်းဖူးမုံဆန်မုံပဲမုံနှုတ်မုံတကြားတို့ကိုစတူယောဂပြုလုပ်တာဖြစ်ပါတယ်အခုလိုအာဟာရမုံကိုယ်တိုင်ဖော်ဆက်တာကအကုန်ကျတက်တာစီတဲ့အပြင်နီလန်းလဲလွယ်ကူတာဖြစ်တဲ့အတွက်လူတိုင်းကလုံနိုင်တယ်လို့ဆိုပါတယ်။ငွေကုန်ကြေးကျတက်တာတဲ့ဈေးထက်ကဝယ်ဟာမျိုးဈေးကြီးကြီးမှန်းနဲ့ဝယ်ရှာမလို့တော့ဘူးဒီကိုပိုင်ဖော်ဆက်နီးဟာပိုပြီးတော့မှလည်းအာဟာရပြည့်ဝတယ်အသားဓာတ်တွေပရိုတိန်းဓာတ်တွေပြည့်ဝပါတယ်ဆိုတော့တွေ့အကျိုးအများပိုရှိတယ်နော်ကျောင်းမရင်းနဲ့ထိခိုက်တဲ့အရာနေလဲမပါဘူးပေါ့လက်ရှိမှာတော့ဘတ်ဂျက်မလုံလောက်တာကြောင့်စပေးရှောင်း130ရောက်စာအတွက်ပဲပြုလုပ်နိုင်ပြီးအစဉ်ပြေရင်ပုံမှုပြုလုပ်သွားမယ်လို့မတင်တင်းကပြောပါတယ်စပေးရှောင်းကာလအတွင်းအတုံးစိတက်တာစေဖို့ရည်ရွယ်ပြီးအခုလိုအိမ်တွင်းအသေးစားလုပ်ငန်းတွေကိုတင်ကြားပေးနေတာရှိပေမဲ့စစ်ရှောင်းစခန်းတိုင်းအတွက်တော့တင်ကြားပေးနိုင်ခြင်းမရှိသေးဘူးလို့ဆိုပါတယ်ဒီတတင်းကိုကနယဝတီတိုင်းပတင်းဌာနကပြပို့ထားတာဖြစ်ပါတယ်ရှမ်းပြည်မြောက်ပိုင်းကြောင်မဲမြို့ကစစ်ပေးရှောင်စခန်းတွေကိုစစ်ကောင်စီကပိတ်တင်ခိုင်းပြီးစစ်ပေးရှောင်တွေကိုနေရက်ကိုပြန်ဖို့ညွှန်ကြားထားပေမဲ့စစ်ပေးရှောင်တွေကပြန်နိုင်တဲ့အခြေအနေမရှိသေးဘူးလို့ပြောပါရတယ်။ဒီအကြောင်းကိုနူးနူးကတင်ဆက်ပေးထားပါရ။ကြောင်မဲမြို့ကျွန်းကစစ်ရှောင်စခန်းတွေကိုပိတ်တင်ဖို့ရည်ရွယ်ချက်နဲ့စစ်ကောင်စီကစစ်ပေးရှောင်ပြည်သူတွေကိုနေရက်ပြန်ရည်ညွှန်ကြားလာတာဖြစ်တယ်လို့ဟုတ်စွန်ကြေးရွာကနေကြောင်မဲမျိုးကိုစစ်ပေးတင်းဆောင်လာတဲ့စစ်ပေးဆောင်အမျိုးသမီးတယောက်ကပြောပါတယ်။ညာခိုင်းနာဟိုသူတို့ဖိတက်ကသူကပြောတာကြောင်မဲမျိုးမှာဟိုတုတ်ခတ်မရှိရဘူးပဲအဲ့မျိုးပဲပြောတယ်။ပြောပြန်သွားလို့ရှင်ပြန်လို့မရအောင်လေခေါ့ဒီမတို့ရွာခုဆိုရပါနေတဲ့ဖိတက်ကမပေးပြန်အောင်လေဒီမတို့ရွာနေတဲ့ဟာဖိတက်ကသူကပလာကိုစစ်သားတယ်ဆိုတာတကယ်အေးအမှလေပြန်သွားရင်လေဟိုအရှင်လည်းမပြေဘူးပြန်သွားလို့ပြန်လို့ရရလဲဟိုပါလေဒီမတို့အိမ်ထဲမှာပါမဖို့မရှိတော့လေသူတို့အကုန်လုံးယူသွားတယ်ဟိုပါလေတတိပိပိကြားတာတော့ဟိုဒီအေးအပွဲတွေအကုန်လုံးယူသွားတယ်လက်တလို့ကြောင်မင်းမြို့နယ်ကျွင်းတိုက်ပွဲအခြေအနေတွေကငြိမ်သက်နေပေမဲ့လေခုစွန့်ကြေးရွာချေ TNL ရဲ့အဖွဲ့ကတက်ဆွဲချပြီးစစ်ကောင်စီတပ်အပြင်တိုင်းရင်းသားလက်နက်ကအဖွဲ့ပေါင်းစုံတို့ကလည်းဆက်ကြဲခွန်ငွေတွေကောက်နေပြီးလုံချုံရဲပိုင်းလည်းစိတ်မချရသေးတဲ့အတွက်နေရပြန်ရဲအဆင်မပြေသေးဘူးလို့စစ်ပေးဆောင်မျိုးသားတယောက်ကပြောပါတယ်ပြန်လို့လည်းမပြန်ရေးဘူးလို့ဖြစ်တယ်လေခါမှလည်းဟိုလိုမျိုးလုံချုံမှုမရှိသေးဘူးလေအေးရှင်းရှင်းမဖြစ်သေးဘူးလေရှင်းရှင်းရေးမရသေးဘူးပေါ့ဘဖက်ကတော့အဲ့ဒီလိုပြန်ရေးတော့ဟုတ်မှာတင်တယ်အဲ့ဒီလိုမျိုးအခြေအနေတွေကြောင့်စစ်ပေးဆောင်တွေဟာနေရကိုမပြတ်နိုင်သေးပေ။ကြောင်မင်းမျိုးပေါ်ကရှမ်းစပယ်နဲ့ရင်ကျေမှုပိုင်နေရာမှာနေထိုင်နေရပြီးတချို့ကတော့အိမ်ငှားပြီးနေထိုင်ကြရတယ်လို့စစ်ပေးဆောင်တွေကပြောပါတယ်။ကြောင်မင်းမျိုးပေါ်ကစစ်ပေးဆောင်တွေကိုအောက်တိုဘာလကုန်ပိုင်းမှာအပြီးနေရကိုပြန်ချဖို့ညွှန်ကြားချတာဖြစ်တယ်လို့ကြောင်မင်းမျိုးရှမ်းစပယ်နဲ့ရင်ကျေမှုအကျဉ်းဥက္ကဋ္ဌဆိုင်းလန်းဟန်ကပြောပါတယ်။အပေါ်ကညွှန်ကြားတာတော့
ที่ออกตัวกงเนาะไปเต็มผู้เราเปลี่ยวเลยปอดเนาะไอ้เราที่ก็ไปเผชิญดีอาชีพนี้กูตัวเราเปลี่ยนสิเช่นเดียวกันเลยไอ้เราเปลี่ยนผู้ด้วยเปลี่ยนเส้นผู้ปัตมาที่เข้าลาเปลี่ยวเลยเราดูเดียวเข้าใจเราตัวเปลี่ยนลาเราดีอ่ะไปเผชิญดีอ่ะตัวเราเยอะแค่เขาเปลี่ยวเลยจนเราเปลี่ยนเช่นเนี้ยแล้วเปลี่ยนรู้เราไม่อ่ะเปลี่ยนไม่อะไรจังอ่ะเอามาอีกเดี๋ยวสิเดไอ้เราจะเปลี่ยนไม่อ่ะละ อาเกี่ยวกับเรื่องของยี่ปีวันเนี่ยเรื่องของยี่ปีนั่นเนี่ยส่วนนั้นจะน้องพี่แม่สุริมาอะไรแต่ต้องสุดอ่ะที่อะไรส่วนจะรู้ที่พักการเปลี่ยวเรื่องของการเปลี่ยนแปลงแม่สุริมาไปไอ้มาเนี่ยเยอะด้วยเลยอาคุเชนที่พี่อาร์เราบ้ามาลาเลยเนี่ยทั้งแค่สิ่งที่เราจะบอกกันว่าเนี่ยเปลี่ยนจากผู้เนี่ยยูบอกกันสิ่งสำคัญจะเป็นยังยุ่งจะทารีจ้ะเนี่ยชิมาสิเป็นช่างรู้ฮะเช่นนี้ว่าสังเกตในจารีลูกสุวาเลย ในชีจอมเมียมีก็ชั้นสาเป็นในยินเจมอัดเต็มชีสิ่งสำคัญมาโรฮุสุนยังสั่งต้องหาสาเรจีวารีสิเปชังอินทังสูลิสิชาวสูดูยิสุสูปังเตียชิสิชาวยาชินีเรลูอัดเต็มอุกทากับยาวารีที่ชั้นสาเป็นในยินเจมอัดเจมมาคุลงในจารุเรียบินยูเนตคูลูมาสิเปชังอุยเนตทังจอลาวชินีเรลูสิเปชังดูยูกุนีเปนีเรอพัจจุบับยาวารีจ้าเป็นอคุณเนจุนไลลาดงวารี จำเมียสิเปชาวง่ายจ้าฉันไปจำเป็นหัวบุญเนี่ยจุ้งกูเพียงช่วยเฉชาตัวอะไรสิเคบาร์เร่หุ่นจี้ว่าอุสุเชียสิเปชาวไปดูด้วยฮะฉันไปเพียงเลือกทุ่งเย่กังซีฉันไปจำเป็นตัว RCSSSSA เนี่ยฉันไปตัวเย่ปัดดีฉันไปจำเป็นตัว SSBP SSA ปลาลงไปในลุ่มเย่จ้าอูตามอยู่จ้าลุ่มเย่จำเป็นตัวBSLFDNLA มหามิตรตัวจ้ากระต่ายบุรีจ้า พี่แค่เรื่องนี้ก็ได้อะจำเมียมีก็ชั้นสับเป็นในยินเจมอัดเจมมาสิเบชังพี่คุณลงเข้าใจอะไรพี่บาร์เอ้สิ่งโอ้จิชูอาเป็นในเรื่องมีบาปิดูบ้างส่วนนั้นฉันมีจับภาษาเช่นนัดบัดดีดูเช่นมาสามโยจิชูจับบทได้ตัวเองที่เดบัสสิ่งโอ้ยันน่าควรพิวบ้าเช่น